ကြည့်လာပါရှင်နိုင်ငံတကာမြန်မာတင်း PNN ရဲ့ဧပြီလ19ရက်နေ့အတန်လွင်းအဆီဇင်တွေကိုစတင်နေပါပြီဒီအဆီဇင်ကတော့တိုင်းသားတီတာတွေချက်ကတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ8:45မိနစ်ကနေညနေ9:00ခွဲတိလိုင်းတူ6မီတာ19.3မှ83မီကာဟတ်စမှာဖမ်းယူနှာထောင်နိုင်ပါတယ်ကျမအာမိပါ ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မြို့နယ်အတွင်းကရွာတရွာကိုစစ်ကောင်စီကမနေ့ကညနေပိုင်းမှာဗုံးကြဲတိုက်ခိုက်ခဲ့ပါတယ် အိမ်ကြီး၄၀ကျော်ပဲရှိတဲ့하카မြို့နယ်ကရွာကိုစစ်ကောင်စီကမီးရှို့ခဲ့တာအိမ်ပေါင်း၃၂အိမ်မီးလောင်သွားခဲ့ပါတယ်။တည်င်းရွာတွေတဲမှာတော့ရခိုင်ပြည်နယ်ထဲမှာလူမှုရေးတက်ကြွလှုပ်ရှားသူတွေကတားမြစ်အစားအစာတွေရောင်းချဖြန့်ဝေမှုကိုတင်းတင်းကြပ်ကြပ်လုပ်ဖို့ဘာကြောင့်တောင်းဆိုနေရတာပါလဲ။လူပေါင်း၁၃၀ဝန်းကျင်တေဆုံခဲ့ရတဲ့ကမ္လူမျိုးနယ်ကရွာသူရွာသားတွေဟာရုပ်ပိုင်းရောစိတ်ပိုင်းပါထိခိုက်နာကျင်မှုတွေဘယ်လိုမျိုးခံစားနေကြရပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့တည်င်းရွာ တို့ جماعه ਨੇ ဒီဆိုင်မင်းကနေတင်ဆက်သွားမှာပါချင်းပြတဲ့မင်းတမ်းညွန့်နဲ့တိုက်နယ်တေပန်းပါရွာကိုစစ်ကောင်စီတက်ကတ်ဂျက်ဖိုက်တာလေးရင်းနဲ့မနေညာကဘုံကျဲတက်ခိုက်ခဲ့ပါတယ်တိုက်ခိုက်မှုကြောင့်အသက်90ရွယ်မြတ်တိတဦးနဲ့အသက်၄နှစ်အရွယ်ကလေးတို့တေဆုံးခဲ့ပြီး ခုနောက်ထိခိုက်တံရရှိခဲ့တယ်လို့ CNDF မင်တက်ကတရင်ထုတ်ပြန်ထားပါရယ်စစ်ကောင်စီတက်ဂျက်ဖိုင်တာတိုက်လေရင်နဲ့မဏေကာညဏ်ပိုင်း၃နိုင်လောက်ကနေ၄နိုင်အကြာပုံဒီ၁၆လုံးခြေချပြီး၆ကြိမ်တိုက်ခိုက်ခဲ့တယ်လို့ CNDF မင်တက်ကထုတ်ပြန်ထားပါရယ်တေဆုံးတွယ်ရက်သားနိုခုထိခိုက်တံရရှိစုခုနိုးအပြင်လူနေအိမ်၉လုံးပါမီးလောင်ခဲ့တယ်လို့ဆိုပါရယ် တဘင်မင်းတမျိုးခလာရ294တက်ကနေခြေရော်တွေပဲကိုလက်နဲ့ကြည့်တွေနဲ့ရန်တံပစ်ခတ်တာတွေရှိခဲ့တယ်လို့လဲစင်တေမင်းတကထုတ်ပြန်ထားပါတယ် ဟာကာမြူနယ်တဲကအိမ်ကြီး60ချော်ပဲရှိတဲ့နီယိုလော်ထန်ကျွာကိုဧပြီလ15ရက်နေ့မှာစစ်ကောင်စီတက်ကမိရှုခဲ့လို့နေအိမ်ပေါင်း30လုံးကျော်မီးလောင်ပြာကျသွားခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်တွေအရသိရပါတယ်အဲ့ဒီရွာမှာအိမ်တဲ့တဲစွစုပေါင်း40ကနေ90းချားလောက်ပဲရှိတာဖြစ်ပြီးလူဦးရေကလည်းအရောက်150ဝန်းကျင်လောက်ပဲနေထိုင်ကြတာပါ Greenivy Dimos ဆိုမျိုးနယ်နဲ့ Phuso မြို့နယ်အတွင်းရှိစစ်ပွဲဒုက္ခဒုက္ခဒေသတွေမှာ ຍາດທີອຸດຸປຸເປັນໝູ່ໃນຈອງກເລລູຈີ້ໄວຍອກາເປັນພ້ານນຳໝູ່ແລະສິ່ນແລະລູສິດເປຊອງກຸນຍີປີເນແລະສຍາມາໄຫະບ ્યો ວ່າແລະສິດເປຊອງມຍາສຸຫາໄຫະໄຕປວແລ່ຈາແຕ່ລູຖ້ວັບປິນີຈາຢາແລະຕົວປີກະເດມສລັດຕຸດຍອອັດເທມາເບດີມົດສໍສິເຜັດຈັງກະດິດັກຂັນແລະປາວິນທັດສິນສິດເປຊອງອຸຍີຕົງຕ້ອງຈໍຫາອະຄຸເທດທີ່ຕນຍາບີຕນຍາສິດເປຊອງລີຈາບາແລະສິດເປຊອງມຍາສຸຫາໄຫະໄສດາຍາແລະສິ່ນແລະປີ້ຊ້າມະວິນອ້າຍມະປໍລາແລະ နာစီချောင်းဆိုဖြားနာရာတို့အပြင်ဝံပြက်ဝင်းလျှောယောဂါနဲ့ကြုံတွေ့နေရပြီးတောက်သုံးရီဆေးဝါးတွေလည်းလိုအပ်နေပါတယ်အခု एगी ပီလာနဲ့ပိခရမစလတွေမှာရတ္တူပူပြင်းမှုတွေကြောင့်ဝင်းလျှောဝံပြက်ယောဂါကုဆက်ပြတ်နာမြန်တဲ့ချင်းကာလာဖြစ်တာကြောင့်လည်းပတ်ဝင်တယ်လို့ဆိုပါတယ် စကောင်စီကနေဆិရေးပြစ်မှတ်မဟုတ်တဲ့နေရာတွေမှာလေချောင်းအပြင်လက်နဲ့ကြီးတွေနဲ့ပါဇက်တိုက်တိုက်ခိုက်လာနိုင်တာကြောင့်ပြည်သူလူထုရဲ့အအနေနဲ့လုံခြုံရေးတိတိထားဖို့ကချင်လွတ်လပ်ရေးအဖွဲ့ KIO တတိနဲ့ပြင် जा ရေးတာဝန်ခံဘုံမူကြီးနော်ဘူးကတတိပေးပြောဆိုလိုက်ပါတယ်စကောင်စီကနေဆិရေးပြစ်မှတ်မဟုတ်တဲ့ဗစည်ကြီးကျေးရွာမှာ MI 35တိုက်ခတ်ရေးရဟတ်ရီနဲ့ အေးပထမ၁၇ရက်နေ့မနက်ပိုင်းကအချိန်ချင်းတိုက်ခိုက်မှုပြုလုပ်ခဲ့တာကြောင့်ကလီငယ်တွေအပါဝင်အပြစ်မဲ့ရွာသူရွာသား၃၄၀ကျော်အစုလိုက်အပြုံလိုက်ဒိဆုံးခဲ့ပါတယ်စစ်တပ်ကစစ်ရေးပြစ်မှတ်မဟုတ်တဲ့ပြည်သူလူထုတွေနေထိုင်တဲ့ရပ်ရွာတွေတဲကို လူမဆန်စွာလေချောင်းကနေဘုံခြေတိုက်ခိုက်မှုပြုလုပ်တာဟာအလွန်ဆက်ဆုပ်ရုံရှာပွဲရာကောင်းပြီးတရားဘောကြောင့်လည်းလုံးရက်ဖြစ်တယ်လို့လည်းကန့်ဘလူမျိုးနဲ့ဗဇီကြီးရွာလေချောင်းတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ခေါင်းအဖွဲ့ကလည်းဧပြီလ15ရက်နေ့မှာထုတ်ပြန်ထားပါတယ် ဒီကနေ့ဧပြီ29ရက်မြန်မာနိုင်စံတရနေ့မှမြန်မာနိုင်ငံဂျင်းတောင်ဒိဒီကပြည်တန်ကြာခဏ်နေရတူဂျင်တာ3005ရောက်နေနိုင်ငံခြားသားဂျင်တာ96ရောက်ကိုလွတ်ငင်းချမ်းတာခွင့်ပေးလိုက်တယ်လို့စစ်ကောင်စီကထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီရဲ့တွင်ရင်းမူတုတ္တယပို့ချုပ်ကြီးအောင်လင်းတွင်လက်မှတ်ရေထိုးထုတ်ပြန်တဲ့ပြည်တန်လွတ်ငင်းချမ်းတာခွင့်အမိန့်ထမ်းမှာဂျင်တာဂျင်းတူ3005ဥရောဟယာစဝွမှုဂျင့်ထုံဥပဒေပုံမှား၄တုံညာတပုံမှား၁အရနောက်တစ်ရင်ပြစ်မှုကျွလွန်ခဲ့ရင် အဲ့ဒီပြမှုတွေပြန်အခုကြာဖို့ကြံရှိနေတဲ့ပြတံတွေကိုပါဆက်လက်ကြာခံရမယ်လို့လဲဆိုပါရဲ။မူဆယ်မြို့ရဲစခန်းမှာတော့မနေညကပြက်ခတ်မှုဖြစ်ပွားခဲ့ပြီးတော့ပြည်သူ့စစ်အဖွဲ့ကဘုံမူးတယောက်အပါဝင်အယတဟာပြည်သူတွေထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရဲ။ မနေ့ကည၈နာရီကျော်လောက်ကမူဆယ်မြို့ရေစခအနောက်ဘက်ခြမ်းမှာပြစ်ခတ်မှုဖြစ်ခဲ့ပြီးနိုင်ယူဝက်လောက်အကြာငိန်သက်သွားပြန်နောက်မှာတော့ပြည်သူစစ်တပ်ဖွဲ့ကဗိုလ်မှုတယောက်အပါဝင်အရသာပြည်သူတချို့ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့ဒေတာခံတွေကပြောပါတယ် တားပြင်းလားရှုမျိုးရက်ွက်ခွနစ်မှာလေပြစ်ခတ်မှုဖြစ်ပြီးတနက်ပြစ်ခတ်တဲ့ဆဲ့ချက်ထက်မနှဲကြားခဲ့ရတယ်လို့လာရှုမျိုးကန်တွေကပြောပါရယ်စတကအာနာသိမ့်ပြေနောက်မှာမူဆယ်မျိုးမှာမကြာခဏပြစ်ခတ်မှုတွေဖြစ်ပွားနေပြီးအရသားပြည်သူထိခိုက်မှုတွေလည်းရှိနေပါတယ် နှားခြင်းခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းထွားတွေကိုတင်ဆက်ပြီးတော့မှာဘာရခိုင်ပြည်နယ်အတွင်းမှာတမ်းမြဲအစအစတွေရောင်းချဖြန့်ဝေမှုကိုတိတိကျကျလောက်ဆောင်ပို့လိုအပ်နေတယ်လို့ လူမှုရေးတက်ကြွလှရှားသူတွေကတောင်းဆိုထားပါတယ်။တိုင်းပြည်အစအစာတွေကဘလို့အနေမျိုးရှိနေတာလဲ။ဘာအစအစာတွေလဲဆိုတာကိုတော့နရင်ဂျရာအေးမြခိုင်ကတင်ပြပို့ထားပါတယ်။မြန်မာနိုင်ငံအစားအသောက်နဲ့ဆီဝါကုတ်ကရေဦးစည်းဌာန FDA ကထုတ်ပြန်ခဲ့တဲ့စားသောက်ကုန်39မျိုးအထက်မှာရခိုင်ပြည်အတွင်းကထုတ်တဲ့စားသုံးမှုမတင်တော်တဲ့စားသောက်ကုန်တွေအဖြစ်ချင်းသေးမင်းတစိမ့်ငရုံစီ မြယူရွှိုက်တစိုက်မမန်းတိထုံ ABC remote တစိုက်ပါ strawberry အရသာအရှူကြီး sunlight တစိုက် cola အရသာအရှူကြီးနဲ့ lucky tiger တစိုက်ငရုတ်သီးရောပါဝင်နေပါတယ်လက်ရှိမှာတော့ရခိုင်ကမျိုးနေတွေမှာ FDA ကမစာသုံးသင်းဘူးလို့တတိပိစာထုတ်ပြန်ထားတဲ့အစားအသောက်တွေကိုဈေးကွက်မှာဖြန့်ဖြူးရောင်းချတာတွေပုံမှန်ရှိနေတယ်လို့ပြည်သားခန့်တွေကပြောပါဗျာ ဓာရီကိုထိရောက်အောင်တားဆီးဖို့အတွက်အ धिक ဇက်မြင့်ဖြစ်တဲ့ထုတ်ဝေရောက်ရှိသူတွေကိုထိထိရောက်ရောက်တားဆီးပိတ်ပင်ဖို့လိုတယ်လို့အန်မျိုးဆက်တိလူငယ်ကွန်ရက်ဥက္ကဋ္ဌမအေးအေးနိုင်ကပြောပါရယ်။ဟိုဒီဇက်မြင့်အခြားစားလေးပြတော်ဘောဒီပီပီကနေပြီးတော့အပြင်ကလေးတိနေလာပါလား။ဇက်မြင့်စားစားလို့လည်းပြောရတယ်။ဒါပေမဲ့ဟိုဒီအောက်စီမားပြည်သူတွေကမတိရယ်ရှိနေပါတော့။ မတိကြဘူးမတိရဲဆက်မတိနဲ့ဆားကြတာရည်ရေရှိနော်သို့လို့ရှင်ပြိပြိနီးနေလေဓာရီကအဲတကင်းမဖြစ်ပါဘူးအစိတ်တော့ဖြစ်တော့လဲဟိုဒီမတိကြဘူးပေါ့နော်မတိကြတဲ့အခါဆားကြတာရည်ရှိနေပေါ့အတိကတော့ကျွန်မကတော့ဒီတာမြင့်ဆော့ဆိုင်နဲ့ပတ်သက်ပြီးတော့ထုတ်တယ်လူလေးပေါ့နော်ထုတ်ရတဲ့လူတွေကိုပဲအတိကတာဂက်ထားပြီးရင်ဓာတ်လိုထိတွေ့လို့ရတယ်ပေါ့နော် ဟုတ်ကဲ့ဒီဒီတို့ကဒီအက ommunity တွေကိုမရောက်လာအောင်ပေါ့နော်အခုကထုတ်တဲ့ဘလောက်ပဲတန်းတန်းမြေတန်းထုတ်တဲ့လူတွေကထုတ်နေတဲ့အခါမှာဒီဒီ community wise ရည်ကလူတွေကလည်းပြတော့ဒါတွေကမသိသေးနဲ့စားကြတယ်ပေါ့နော်စားပြီးရင်ဒါဟိုတို့မတို့မြင်းလဲမြင်တွေ့နေရတယ်ပေါ့နော်ဒီအစားအစာတွေကြောင့်အဆိပ်စာစတာတွေလည်းရှိတယ်ပေါ့ဟုတ် မြန်မာနိုင်ငံအတိုင်းအတာနဲ့လက်တွေ့အသိပညာပေးမှုလဲအားနေတာကြောင့်ဈေးကွက်မှာရောင်ရှားဖြန့်ဝေတာတွေရှိနေသလိုကလင်းငယ်တွေအပါအဝင်စားသုံးသူတွေမှာဝေယုံစားသုံးနေကြမြဖြစ်တဲ့အတွက်ကြောင့်ကြာရေးကျမ်းမာရေးကိုဆူဆူဝါးဝါးထိခိုက်လာနိုင်တယ်လို့ပြောပါရိ ဝေယူစာသွုံသူတွေအနေနဲ့တာမီးအသိပညာပေးမှုကိုငွေရေးကြေးရေးအခက်အခဲကြောင့်ဖြစ်ဖြစ်ဝေယူစာသွုံနေကြဆဲဖြစ်တဲ့အတွက်ကြောင့်ဒါរីကိုအစိုးရအနေနဲ့အလေးအနက်ထားကဆောင်ရွက်တင်တယ်လို့စစ်တွေကလူမှုရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့မြစ်တာရောင်ချေသွေးအလှချင်းများအသည့်ဩဂ္ဂဋ္ဌကိုလေးလေးငါပြောပါရယ်။ဟိုရောင်ချလူရှိနေစာသွုံသူတွေရှိနေဟိုစာသွုံမှုတကယ်နေဘိကေဟိုဧရာဒနဘိကေဂျဲမရုံ တယ်မရတော့လေ။ရောင်းချသူရှိရင်စားသုံးသူလည်းရှိနေတယ်။ဒါကဈေး market ရဲ့အတွက်ကောင်းမှုမှမရှိဘူး။ထိခိုက်မှုရှိရဲဆိုတာကိုမသိတဲ့အပိုင်းရှိတယ်။တချို့ကြတော့ငွေကြီးခဲ့ခဲ့တဲ့အတွက်ဝယ်စားတာတွေရှိတယ်။အစိုးရအနေနဲ့ဒီကိစ္စကိုအလေးနဲ့ထားဆောင်ရွက်သင့်တယ်လို့ကျွန်တော်တို့မြင်ပါတယ်။ ဒါမြစ်သားတော့အကုန်တွေကိုဈေးခွက်လူလာမှုအရာယောက်ျားမှုတွေရှိနေသလို FDA မြန်မာအနေနဲ့ဈေးခွက်မှာလာရောက်စစ်ဆေးတာကန့်သက်တာတွေရှိနေပေမဲ့လည်းဟံပြောက်လောက်တာဖြစ်ပြီးတော့ထိထိရောက်ရောက်အေးအေးယူမှုရှိဘူးလို့စစ်တွေကဈေးဆိုင်ယောက်ျားသူတို့ကပြောပါတယ်ရှင်။ စကေ <rium> ာင်းစီရဲ့လေကျောင်းတိုက်ခိုက်မှုကိုခံခဲ့ရတဲ့စကိုင်းတိုင်းကမ်ဘလူးမျိုးနဲ့ဗဇီကြီးရွာကဒေတာခံပြည်သူတွေလေကျောင်းကနေထပ်မံတိုက်ခိုက်ခံရမှာကိုစိုးရိမ်နေတဲ့အတွက်ဘေးလွတ်ရာကိုတိမ်းရှောင်နေကြရပါတယ်သူတို့တွေစိတ်ပိုင်းရောရုပ်ပိုင်းမှာပါထိခိုက်ပြီးအရေးပေါ်အကူအညီတွေလိုအပ်နေပါတယ်အသေးစိတ်အခြေအနေကိုတော့တရင်းတဲ့မီဒီယာကွန်ရဲ့သတင်းဌာနက కూ စော့ပွေရတင်ဆက်ထားပါရရှင်ကမ်ဘလူးမျိုးနဲ့ဗဇီကြီးကျေးရွာလေကျောင်းထပ်ခိုက်ခံရမှုအပြီး တပည့်ပြည့်တဲ့အချိန်ထိရွာတဲကိုပြန်မနေရကြသေးဘဲအလုံးဟာတောတောင်တွေထဲမှနေနေကြတယ်လို့ကုကြီးကဲဆဲရေးလို့နေသူတွေကပြောပါရတယ်။မြေပြင်မှာရှိနေတဲ့အရေးပေါ်တုပ်ပြန့်ရေးနဲ့ကုကြီးကဲဆဲရေးကော်မတီအရာရှိကဆက်သွဲ့ရေးနဲ့ပြောင်းชาวရေးတာဝန်ခံဦးမြင့်သက်ကပစည်ကြီးရွာအပြင်အနီးနားရွာတွေကဆစ်ဘေးရှောင်ပြည်သူတွေရဲ့အခြေအနေနဲ့ပတ်သက်ပြီးခုလိုပြောပါရတယ်။ ဒီဘလောက်ထိသိုးဝင်လေဆိုရင်ကျွန်တော်တို့ဒီအင်ဒီဘော်လည်းမနေရဘူးတောထဲမှာပဲတစ်ပြအောက်ဒီမှာပဲလည်ကြလဲကျွန်တော်တို့ကူညီကယ်တဲ့တွားရအောင်မှာတိတ်ကိုတွေးဘွားတော်တော်လေးတော်တော်လေးကိုဒီလိုကြောက်ရွံ့နေကြရပေါ့နော်ထိတ်လန့်နေကြလဲတချို့ဆိုရင်ဒီပြည့်ရက်ကြီးမြင်ပြီးတော့ဟိုကိုကူကူတတ်တေဂျင်ောက်တဲ့အထိပြောလာတာလည်းရှိတယ်အဲပြီးတော့နောက်တစ်ခါသလင်းပေးကြောက်ဆိုတဲ့ဟာလည်းဒီလိုစိတ်ဆင်းမှာအဲပြီနေတဲ့ပုံစံမျိုးရှိတယ်ဒါပေမဲ့အခုကကတော်တော်လေးကိုထိတ်လန့်တုံလုံးနေရကြောက်သွားရင်ရှိပါတယ် ပဇီကြီးရောဟာဒီကြောင့်ကနေတက်ခဲ့ခင်ရပြီးနောက်ပြီးသူ၄၀၀ခန်းကတောတောင်တွေထဲနေနေကြရပြီတချို့ကလေးတွေဆိုရင်ဆက်ကတဲ့ချားတာတောင်ကြံ့ညွန့်နေကြတယ်လို့ဦးမင်းသိကဆက်ပြောပါတယ်သဘေဆောင်ရဲ့ဦးကြီးကအဲကြောက်200လောက်ရှိပါလဲအဲဒီနာတချို့ရွာလေးရတယ်တချို့မနေရဲတော့ဘူးအဲ့လိုရွာပြတ်ပုံစံမျိုးကိုပဇီကြီးကဖြစ်တော့ပါနဲ့လုံ့ဝဆီရွာနေတဲ့ရွာပေါ့နော်တော်တော်ကြီးဒုက္ခရောက်နေတဲ့အနေထားရှိပါတယ်သူတို့ ရလာတော့လဲတိုးရုံနေတယ်ဘလိုမှကိုတော့ညဒီဆိုင်ကယ်တန် ए, းကြရင်တော့မတူလေယာဉ်တန်းထင်ပြီးတော့ပြေးဝင်နေတဲ့ကလေးတွေရှိတယ်ပြီးပုံးနေတဲ့ကလေးတွေရှိတယ်အဲ့လိုအနေအထားကြီးဖြစ်နေပါတယ်တော်တော်လေးစိတ်ဓာတ်ကတော်တော်လေးပြတ်စည်းနေကြဆုံးနေပါတော့နော်ဧပြီလ18ရက်နေ့ဒီနေ့ဟာမြန်မာနှစ်ဆန်းတရရက်နေ့ဖြစ်ပြီးပစိကြီးရွာကလူစုလိုက်ပြုံလိုက်တိုက်စုံမှုရဲ့ယက်လေတဲ့နေ့လေးဖြစ်ပါတယ်ပစိကြီးရွာလေးချောင်းတက်ခဲ့ခံရမှုတွေအသက်ဆုံးရှုံးခဲ့တဲ့ ပြ ídu တွေအတွက်ဝန်းနေဆာနာခြင်းကိုပေါ်ပြတဲ့အနေနဲ့ရောဆေနာရှင်ကိုဆန့်ကျင်တဲ့အနေနဲ့ပါအိမ်မာဖြစ်စေကိုရောက်တဲ့နေရာအแยမှာဖြစ်စေဒီနေ့အညာရှိနိုင်အိမ်မာ၅မိနစ်အကြာတနင်္ဂနွေလုံးအတိုင်းတာနဲ့အမောင်းချမိပိတ်တစ်ပိတ်ဆင်ရွယ်ကြဖို့ဆေနာရှင်ဆန့်ကျင်ရေးတက်ချွတ်လို့ရှားသူတွေကတိုက်တွန်းထားပါတယ်အပိလာစက်တန်တွေကစကိုင်းတိုင်းကမ့်ဘလူမျိုးနဲ့ပီစီကြီးရွာရဲ့ပြ ídu အုပ်ချုပ်ရေးအဖွဲ့ရုံးခင်းဖွင့်ပွဲကိုတက်ရောက်ဖို့လူ၈00လောက်စုနေတဲ့အချိန် စေကောင်းစီကလေချောင်ကနေဘုံချဲတက်ခိုက်ခေတာပါ။ပစီကြီးရွာကစစ်ဘေးရှောင်ပြည်သူတွေဟာစိတ်ပန်းရောရုပ်ပန်းပါခိကတ်တန်းရကုန်တဲ့အပြင်အစားအသောက်နဲ့ဆေးဝါးတွေလည်းအရေးပေါ်ကူညီလိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါရယ်။သူတို့ရဲ့အကြီးကလိုအပ်ချက်တွေကတော့ဒါတောက်တော့ရရှိမယ်တဲတွေရှိမယ်စွာလမ်းရိတ်စာတွေရှိမယ်ဆေးဝါးတွေရှိမယ်ပေါ့နော်။အပြင်မှာရှောင်နေတဲ့လူတွေဟာလည်းရှိပါရယ်။စစ်ဘေးရှောင်ဦးရွာတော့ဒါ400တော့ကျွန်တော်တို့ဒါ ကဲဥကောက်ရရှိတဲ့အရင်းရပါ။ဒါတော့အဲ့နေရာမှာစပွဲလည်းမရှိဘူးစတောင်းလည်းမရှိဘူး။ဒါတော့ရပ်သားကိုတက်တက်တိုက်ခိုက်တဲ့ဟာဖြစ်ပါလိမ့်ကြ။စိတ်ပန်းနဲ့ရုပ်ပန်းတိကဲ့တဲ့ရရှိသွားတဲ့ပြည်သူတွေအတွက်နိုင်ငံတော်အစိုးရအနေနဲ့တတ်မှတ်ကဘတ်ဂျက်တွေချပြီးစိတ်ပန်းရုပ်ပန်းကျမကြီးဆောင်ဆောင်မှုတွေကိုမြို့သားညီညွတ်ညီအဆွေအငူဂျီအနေနဲ့အတန်းနိုင်ဆုံးလှုပ်ဆောင်ပေးနေတယ်လို့အငူဂျီပြောရေးဆိုခွင့်ရှိသူဦးနေပုလန့်ကပြောပါရယ်။ ဒီမျိုးတွေစိတ်တမ်းရအောင်นาะထော်မာရီအကြီးအကျယ်ရကုန်လေထော်မာကြီးကျယ်ရကုန်လေခုနကတမိသားစုလုံးကတယောက်တည်းခြံငဲတော်တယ်အနေသားမျိုးတွေမှာမိမိကိုယ်ကိုတတ်သိနေတဲ့အနေသားမျိုးတွေနောက်ပြီးတော့ဘလို့မှနောက်တော့လာပစ်လို့ရတော့ငါတို့လက်မောထပ်ပြီးတော့တစ်ခံလိုက်တော့မယ်ဆိုတော့မနေရှင်တော့ဘူးကောဒီလိုအနေသားမျိုးတွေနဲ့တော်တော်လေးကိုကြီးမားတဲ့စိတ်တမ်းရရတယ်ဒါရရှိနေတဲ့အခြေအနေဖြစ်တဲ့တကြောင်လို့ဒါ၄ကိုလည်းပဲဒါနှစ်သိမ့်ဆွေးနွေးတဲ့အစီအစဉ်နေပေါ့ဒါ၄ကိုကျွန်တော်တို့ဆက်လုပ်နေပါရယ်နောက်ကြည့်အတွင်းပြန်တော့ဒီ ဒီကျွန်တော်တို့ဒီသတင်းထုတ်ပြန်ကြတဲ့အထဲမှာလည်းပါတယ်ကျွန်တော်တို့ကဒါဒီကိစ္စဝင်နိုင်ငံတော်အဆင့်အဲကိစ္စတကူအနေနဲ့ကျွန်တော်တို့ကသတ်မှတ်ပြီးတော့ဟုတ်ဒါဘတ်ဂျက်ရထားဂျုံောက်တဲ့ဘတ်ဂျက်ပမာဏကြီးလည်းရထားပြီးတော့ဒီလိုအပ်ချက်တွေပေါ့နော်လိုအပ်ချက်တွေအသင့်အမြောက်လည်းကျွန်တော်တို့ဒါဖြည့်ဆည်းစောင့်နေနေပါယိရှိပါတယ်ဗျာနော်အဲ့တော့ဟိုပစီကြီးရွာဟာလီယင်းကနေတက်ခဲ့ခံရမှုကြောင်း လူပေါင်း168ယောက်တည်ဆုံခဲ့ရပြီးအဲ့ဒီထဲမှာဆိုရင်အသက်6နှစ်ယောက်ကလေးအယောက်40အထိပါတယ်လို့အမျိုးသားညီညွတ်ရေးဆိုရ NUG ကတည်ဆုံသူတွေရဲ့နာမည်စရင်းတွေနဲ့တစ်ခါထုတ်ပြန်ထားပါတယ်။ဘုံကျဲခံရမှုကြောင့်တည်ဆုံသွားတဲ့အလောင်းတွေကိုကောက်ပြီးမိသူကြုံမှုတွေပြုလုပ်နေတဲ့အချိန်မှာစစ်တပ်ကဒီကြောင့်ကနေထတ်မှန်လာရဘုံကျဲခဲ့လို့လေတည်ဆုံထိခိုက်ဒဏ်ရရှိမှုတွေထ äts ရှိခဲ့တယ်လို့ပြည်ပြတည်င်းအရှင်မြတ်ကပြောပါဗျ။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။